ကျွန်တော်အန်ပေါင်းစင်းလုံးချင်လို့ပါဘာဘာကိုအန်ပေါင်းစင်းလုံးပါလဲဆိုတော့ကျွန်တော်အချင်းမြေတီးတဲ့ software ပေါ့နော်အဲ software ကိုဝယ်ဖို့ပါကျွန်တော်ဘယ်လိုခံစားရလဲဆိုတော့ပစ္စည်းမဟုတ်တဲ့အတွက်နေပါအန်ပေါင်းစင်းကဲဖို့ကျွန်တော်နေလိုက်ပါပြီအဲ99တက်99နှစ်99နဲ့399ပေါ့နော်အခုတော့သူက ซีช่าถ่าပါတယ်ရှိရ96ဆိုရင်ကျွန်တော်စက်သိန်းကျော်ပါပါအဲ့တော့အငယ်ဝယ်ထားဖို့ပြောချင်ပါတယ်ဖရူဒီကိုကြော်ညာပေးတာပါ6ရက်နေကြည့်ပါအရန်တန်ပါတယ်ဝယ်ဝယ်သင့်ပါတယ်ဒါကြောင့်မလို့ဝယ်ပါပြီအပေါင်းစင်းဟိုကကျွန်တော်မှာတက်လေးရှိတယ်အဲ့ကကစီဒီစီဒီဘန်ကပါအဲ့တော့ကျွန်တော်နှိပ်ကြည့်ပါမယ်အနည်းကကျွန်တော်ချက်ကောက်လုပ်တာတခုရှိ ကျွန်တော်မှာကျွန်တော်ဗီဇာပါတဲ့ဗီဇာမတ်စတာကျွန်တော်မတ်စတာကက်လုပ်တာကျွန်တော်ဘန်တစ်ခုရဲ့ဟိုကဗီဇာကက်ကဝယ်လို့မရဘူးတို့ကဟိုစပို့မလို့ဒါကြောင့်မလို့မတ်စတာကက်အကောင့်တော့မယ်စီဗီဆိုပို့ကောင်းမယ်တဲ့စီဗီကစီဗီမတ်စတာကျွန်တော်တို့ဟိုပါတပိုးစစ်လဲဒေါ်လာ20တင်ရတယ်သူများဘယ်လိုဒေါ်လာ20ပဲပို့ကောင်းမယ်တဲ့ โอเคเลทส์กิฟต์เลทส์กิฟต์อัมโซรี่เจเน่ကျွန်တော်ကနေပါတယ်ရေးလဲချိန်မှာတောက်တောက်စစ်ဒီစပီကာလေးပြတာပါဆိုတော့ရေခေါ်နေပါပြီရေခေါ်နေပါပြီဟေးလောက်လိုက်တော့ယက်စ်ရောပါပြီဖရူဒီလူโอเคအဲ့တော့ CB band ကျေးဇူးတင်ပါတယ် thank you CB ကျွန်တော်ဖရီလူဆော့ဖ်ဝဲလိုင်စင်ဝယ်လိုက်ပါပြီလိုက်တိုင်းမှာဆိုတော့တသက်တာအသုံးလို့ရပါတယ်နှစ်စဉ်ဘာဖြစ်ပြားမှာပေးကြမလို့ပေါ့တသက်လုံးတော့9000လောက်နဲ့9000ခွဲလောက်နဲ့ရမယ်အစီအစဉ်ပါအဲ့တော့ဝယ်သင့်ပါတယ်တခြားပိတ်တွေလည်းပါမယ်ထင်ပါတယ်ဖရီလူ official website Hey guys, welcome to the launch piece. ကျွန်တော်အခုကုနာကဝယ်ထားတာလေးကိုအခုထည့်ပြီးွားပြီပေါ့နော်ဒီထဲမှာဒီ software ကဒီထဲမှာထည့်လိုက်တယ်ပေါ့အဲဒီကကထည့်လိုက်တဲ့အချိန်မှာသူကဗာပြလဲဆိုတော့ sorry နော်အာဒီမှာတော့ဒီမှာပေါ့နော်ဒီမှာအဓိကပြတာကသူကနှက်မျိုးပေါ့သူနဲ့သူနဲ့ပေါ့နော် ออนไลน์อ่ะหนีไปแล้วตะคาเลยออนไลน์เฉยไปแล้วเรจิสเตอร์อะเคาท์ဝင်แล้วဝင်ပေါ့ဝင်ရင်လည်းကြီးကျင်တဲ့ครက်လောက်လိုက်ပေါ့เนาะတကယ်တမ်းครက်ကတွေကครက်ကတွေကအဲ့ครက်တွေကိုအလုံးတွေအများကြီးပွားတာပေါ့တကယ်တမ်းครက်ကတွေကครက်ကတွေကအဲ့ครက်တွေကိုအလုံးတွေအများကြီးပွားတာပေါ့เนาะဘယ်လောက်ထားမှာဆိုပြီးတော့ကျွန်တော်တို့ကတော့အဲ့တော့1 user ပေါ့ free ကတော့ window drop တစ်ခု mac drop တစ်ခုတော့စပို့အဲ့လိုတော့နှစ်မျိုးပေးတယ်လိုက်တိုင်းပေါ့เนาะအဲ့တော့ကျွန်တော်အခုဝင်လိုက်ပါပြီ free ကတော့တချို့တွေဟာတွေ text လုပ်ကြည့်ပြီးအများကြီးတော့ရှည်ဝေးမပြောတော့ဘူးကြာကျွန်တော်ဝင်တဲ့နည်းနည်းနည်းနဲ့ဘာတွေပါလဲဆိုတော့ကျွန်တော်တို့ဒီ ဖရီကွန်စီစပလစ်တာဆိုသဖတ်စ်ဝန်အိုင်ဝန့်တူစေးဒက်အန်ဒစ်အစ်ဖရီကွန်စီစပလစ်တာယေဒါတော့မာဒီမဲ့ကွန်ပရက်ဆာလောက်ကောင်းမျိုးပေါ့နော်နောက်တစ်ခုကျွန်တော်တို့မှာဂျွန်နာဆိုပြီးတော့ပါလာတယ်ဂျွန်နာကိုဒီအင်စထရူမန့်အဲဒီပီယန်နိုဆိုရင်ဒီပီယန်နိုဆဲဆိုပြီးအဲ့လိုပြပေးတဲ့ကောင်မျိုးထင်ပါတယ်ဗျာကျွန်တော်တေချာတော့မကလီယာသေးဘူးအရင်နေပြောပြီးတော့အဲ့တော့ပထမဆုံးဘယ်သွ
crack plugin ni thae tha phi yin naw ma alu lo ba de jano san san pi ba bi di chin le jano phan di lai de this sound I produce for the Apple Stereo because I want to promote the Apple Stereo license version that's why I create the sound for you Apple I hope you will be appreciate on me so flex jano flex piao ni de အဲ့တော့ flex တွေ့ပြီ။အဲ့
ဒီ flex ပါဒါတော့အားလုံးသိတယ်သို့တော့ကျွန်တော် license ကိုအခုတုံးလိုက်ပြီဒီမှာ db allo ပေါ့နော် db of the b ဆိုပြီးတော့ကျွန်တော်ဝယ်လိုက်ပါပြီကျွန်တော်ဝယ်ထားတဲ့ဒီ all plugin edition ပေါ့နော် yeah ဆိုတော့ဟိုဟာတကယ်တမ်းလာဝယ်မယ်ဆိုရင်တော့$900ပေါ့$899ရှိမှာအဲ့ဒါ year and sale ဆိုပြီးတော့ january 6ရက်နေ့ထိကို399ဆိုပြီးတော့ shop ပေးထားတာကျွန်တော်အဲ့ဒါဝယ်နိုင်ခဲ့တယ်ပေါ့ free ပေါ့နော်ဒီမှာဆိုသူတို့ store မှာရောင်းနေတဲ့ကောင်လေးဒါ free download ဆိုပြီးကျွန်တော်ခုနကတော့ down view ရပြီသူမရှိတော့ဘူးအဲ့တော့ကိုယ်မှာရှိတဲ့ flex နဲ့တိုက်ကြည့်လို့တော့ရှာတယ်ဒီ sin wave လို့ပါတော့ဒီအတန်တွေက okay sorry ခုနကဟိုဘောတဘောဝင်လာလို့ okay ခုရပြီဒီမှာဒီ flex ပေါ့နော်ကိုယ်မှာရှိတာနဲ့တိုက်ကြည့်လို့ရတယ်ပေါ့ဒီຢာတွေဆိုရင်ကျွန်တော် download ဆိုရင်မပါတာပေါ့နော်အဲ့ဒီအကျိုးခံစား권တွေကျွန်တော်တို့ရှိပါမယ်နောက်ပြီးအသစ်ပါလာတဲ့နေရာမှာကျွန်တော်မြင်ရတဲ့လောက်က all free parametric eq2 တွေပြမယ်တော်တော်လာတယ်ကျွန်တော်ဘာလို့ကြိုက်တာလဲဆိုတော့အဲ့လိုဒီမှာ appearance တိုင်းပြောင်းရတယ်အကြီးကြီးမယ်ဆိုရင်လည်း frequency လိုပြရတယ်အဲ့ဒါဒီဘုတ်လုံးကျွန်တော်ရှင်းပြပါမယ်ဒီဘုတ်လုံး Okay နော်အဲ့တော့ frequency split ဒီ parametric EQ တော်တော်ကြီးပြောင်းလဲသွားတယ်ရှားပါတယ်ပြောင်းလဲသွားမလဲဆိုတော့ကျွန်တော်လည်းစိတ်ဝင်စားတယ်တော်တော်ကြီးဒီမှာတော့တွေ့နေရတယ်ကျွန်တော် VS Fake Envelope တို့ new type ပေါ့เนาะဒီကောင်ကအရင်တော့က new tone ဆိုတဲ့ကောင်ရဲ့ဒီကောင် update ပါ 20.8 ပါကျွန်တော်ဗာအခုလုံးမလဲဆိုတော့ဟာပြချင်တာပေါ့အဓိကဗာတွေအားသာချက်ရှိလဲပေါ့เนาะအော်ကျွန်တော်တုံးကြည့်တဲ့အခါမှာ software လောကမဖြစ်ဘူးအရင်တော့ကျွန်တော်တချင်းတီးနေတဲ့ plugin တခုခုခေါ်ရင်အဲ့လိုမျိုး CPU ဟန်းတာပေါ့ glitch တွေထားပြီးတော့ glitch ဆိုဖြစ်ပြီးတော့လို့ပြီးတော့မှ plugin တက်လာတယ်ပေါ့အခုကျတော့ပြီးနေတဲ့အချိန်မှာ plugin ကိုခေါ်တဲ့အခါမှာကျွန်တော်အရန်ပေါ့တယ် error လည်းမရှိဘူး save ကြည့်တဲ့အခါကျရင်လည်း loading အရန်မြန်တယ်ဒီထဲမှာတော့ကျွန်တော် flex ရဲ့အခုကျွန်တော်တီးထားတဲ့ဟာတွေအားလုံးက flex ရဲ့ကောင်တွေနဲ့ပဲတီးထားတာ